alamai mingla wa din ngya ma ek khin le ma kya e ga yah yin ko pi chat lai lo chaw so u long ne de video phan ko chuno ne du ji ya ma phit par de so lo chuno lo saka ri a mya yi ma pyo be chaw so u long ni da ko be a yin u song ji ji ya no sa sa alamai mingla wa khmyar chuno chaw so u ba pi pe media phit par khmyar de ni january la 3 ya ni thu ja de tadin chaw ko kaung thau bi tin pya be ba me a lo chuno le di prathama thong tadin ma tin pya bi bo naw so yin chuno aim ma shi de ho ji si bo naw ji si le ko yu byo sa wa kou ma ดูเว้ยดูเว้ยเว้ยจ้ะจี้สิทุจี้สิทุเผื่อจ้ะมิตรตาบัวเราเนี่ยจีเนี่ยบ่แม่นบ่ามิตรตาบัวเราแม่นนี่ดาผิดนี่เปียกูเมียอ่ะเออตลอดเลยเหรอจ้ะดูกูตันกวนคั่นนี่เลยเบ้งตั้วนี่จ้ะแหละบ่รู้จ้ะแหละจนเลยไม่ติดอือจ้ะเราน้าเลยดากะดีเฉยมาลูฤอ้าลงตองส่งนี่ดากะเตียวฤสมุยเนี่ยลงจนยิเปียอือจ้ะเราจันเนี่ยก็ไอ้ซ่าดาอสัวให้เหมือนเลยจ้ะดาตรุก็ไอ้ซ่าだใบแม้ลูรู้กฤษะกะลูรู้กฤษะเนี่ยอส
ညှော်တွေးချက်ကလူလူနဲ့တသားချင်းတသားနဲ့ကြချင်းကြလိမ့်မယ်မကြချင်းမကြဘူးအစိုးရကအစိုးရလူလူကလူလူပဲအဲ့လိုပဲကျွန်တော်လူအစိုးရနေစဉ်ဖြတ်တန်းနေရတဲ့အခြေအနေနဲ့လူလူနေစဉ်ဖြတ်တန်းနေရတဲ့အခြေအနေလည်းမတူဘူးအဲ့တော့ကျွန်တော်ကအစိုးရရဲ့မျှော်လင့်ချက်ကတော့ကျွန်တော်ရွေးကောက်ပွဲလုပ်မယ်တကောင်စင်းနေကောင်းမယ်ဒါအစိုးရမျှော်လင့်ချက်ထားတာသူတို့ရဲ့ဒါကြီးမှန်းချက်ဒါပေမဲ့ကျွန်တော်တို့ပြည်သူလူထုကမျှော်လင့်ချက်ပြည်သူလူထုတောင်းတနေတာကရွေးကောက်ပွဲလည်းမဟုတ်သေးဘူးတကောင်စင်းလည်းမဟုတ်သေးဘူးဟုတ်လားကျွန်ပြည်သူလူထုကနေစဉ်ပြည်သူတွေကျွန်တော်တို့မွေးထားတဲ့တာသမီတွေနေစဉ်ကြောင်းတက်ရှင်နေဟမ်ကျွန်တော်တို့ကိုယ်ွယ်တဲ့ရွာဦးကျောင်းဖုံးကြီးကိုယ်ရွာမှာကိုယ်တရင်သုံးနေရှင်နေဟမ်တရားဥပဒေစိုးမှုမှုကောင်းရှင်နေကျွန်တော်တို့အရင်တော့လိုပဲမာဖီယာကြားတဲ့လမ်းပိုင်းမှာနေညကျွန်တော်လိုလက်သွားရှင်နေအခုအဲ့ဒီလိုရှင်နေတယ်မရှိဘူးပြည်သူလူထုလုံနေတာကတရားဥပဒေစိုးမှုရေးပဲတရားဥပဒေစိုးမှုရေးတည်တာလျင်ပြည်သူလူထုရဲ့လိုအပ်ချက်ပြည်သူလူထုရဲ့လိုအပ်မှုတရားဥပဒေစိုးမှုမှုမကောင်းရင်နံပါတ်1ခင်ဗျာဒီွားနဲ့ဟိုဘက်ရောက်ခင်ဗျာဈေးသွားရောက်လို့မရဘူးဈေးသွားရောက်လို့မရဘူးအဲ့တော့ခေါင်းရဖြတ်ထိုးတဲ့တော့မှဒီွားနဲ့ဟိုရောက်မသွားရဘူးသွားလို့လည်းမရဘူးတွိုင်းတပ်ပြဖြတ်ပြတာအဲ့တော့ကျွန်တော်လမ်းမဆက်တွေ့ရင်မကောင်းဘူးဆိုရင်ကုံစီစစ်သူကလည်းဘယ်တော့မှကောင်းမှာမဟုတ်ဘူးလမ်းမဆက်တွေ့ရင်မကောင်းဘူးဆိုရင်ကုံစင်းတို့နေတက်မှာပဲပုံမှန်ရရဲ့ချင်းနေပြည်သူလူထုလုံနေတာကအဲ့ဒီရန်ဒီယာကြီးတစ်ခုလုံးအားလုံးကတရားဥပဒေစိုးမှုမှုပဲလုံခြုံရေးနဲ့တရားဥပဒေစိုးမှုမှုပဲအဲ့ဒီအရာကိုပဲပြည်သူလူထုတွေတောင်းဆိုနေတာပြည်သူလူလက်ရှိပြည်သူလူထုတွေကပြည်သူလူထုများကနားဆက်ကအစိုးရအဖွဲ့နဲ့တိုင်းပြည်ဆိုင်ပြည်နယ်ဝန်ကြီးချုပ်များအစိုးရအဖွဲ့များထံကတောင်းဆိုတာတစ်ခုပဲရှိတယ်အဲ့ဒါကျွန်တော်တို့အိမ်ကစံတိတ်ပြပါလို့လည်းမတောင်းဘူးစီတပိတ်လာတောင်းပြပါလို့လည်းမတောင်းဘူးဗျရေခွက်လေးပြပါလို့လည်းပြည်သူတောင်းနေတာမဟုတ်ဘူးကျွန်တော်တို့တာသမီပညာကျောင်းတက်ရှင်တယ်အရင်တိုင်းပဲတရားဥပဒေစိုးမှုမှုကောင်းအောင်လုပ်ပြပါပြည်သူလူထုကအစိုးရထံတောင်းဆိုတာဒါပဲကျွန်တော်ကအစိုးရညှော်လင့်ချက်အစိုးရညှော်သူရဲ့ဒီရေရှင်ညှော်လင့်ချက်အယူကဝဲချင်းမမာတို့တကောင်စင်းကောက်ပါတို့ဒါတို့ရဲ့ကိစ္စအဲ့တော့ဒီညမှာကျွန်တော်တို့ကတကောင်စင်းကောက်ပါဒါပြဿနာမင်းဒါပေမဲ့ကျွန်တော်တို့ကတကောင်စင်းကိုဘယ်သူတွေနဲ့ကောက်ကြမှာလဲအဲ့တော့ចောင်းဆရာမင်းနဲ့ကောက်မှာလားဘယ်သူတွေနဲ့ကောက်မှာလဲဘယ်ဝန်ထမ်းတွေနဲ့ကောက်မှာဘယ်နေအောင်ကောက်မှာလဲအဲ့တော့ဒီရန်ဒီအားလုံးကလည်းကျွန်တော်တို့လုံချုံရေးအားမကောက်ဘယ်လိုမှကောက်မှာမရောယောမဲလိမင်းအောင်လားចောဆိုးမဲနေပြီနော်ဘယ်သူတွေနဲ့ကောက်မှာလဲတဲ့နော်ဒါကျွန်တော်တို့ကဒါကျွန်တော်တို့ဒါမြေပြင်ချင်းနေပဲလုံချုံရေးအားမကောက်ရင်ဘာမှလုပ်လို့မရဘူးတကောင်စကောက်လေထားပါစကောက်တော့မလို့ကောင်စကောက်တာကိုနိုင်ငံမှာလူရည်စင်ရဒါပေမဲ့ဘယ်လိုတွေကောက်ကြမှာလဲဘယ်ဖွဲ့စည်းနဲ့ကောက်မှာလဲဘသူတွေနဲ့ကောက်မှာလဲလုံချုံရေးဘယ်အောင်ပေါ်ပါလေလော်နေတာဘယ်နေရာလို့ပိုင်လို့ project တွေလုံးမှာလဲတနိုင်ငံလုံးကောက်မှာလားဘယ်လိုကောက်မှာလဲအဲအဲ့တော့တတ်မှတ်မြို့နယ်ပဲကောက်မှာလားဘယ်လိုကောက်မှာလဲတရားဥပဒေစိုးမှုမရှိတော့ဘာလို့မရအောင်အဲ့တော့သတင်းပြစ်စုတင်ပြပေးပါမယ်ဒါပေါ်တော့ဒီကနေ့မနက်ပိုင်းကကချင်ပြည်နယ်ကချင်ပြည်နယ်ဝိုင်းမော်မြို့နယ်နန်းဆိုင်ရဲ့ကျွော်အနီမှာတပ်မော်ရဲ့ထောက်ပို့ရဟန်းတစည်းကို KIA ကနေပစ်ချလိုက်ပါတယ်ပစ်ချတော့မှန်တယ်ဗျာမှန်ပြီးတော့အောက်ထဲကိုပြုတ်ကြတယ်မှန်လို့ပြကြတာဗောပြီးလောင်သွားတယ်ဒါဘာလဲကျိုင်းနေရကားတဲ့ဝန်ခံရမှာကျိုင်းနေရကားဝိုင်းမော်မျိုးနဲ့ဝိုင်းမော်မျိုးနဲ့ဒီနန်းဆန်ကြီးရောဆိုတော့ KI ဌာနချုပ်ရဲ့အနီးအဲ့တော့အဲ့ဒီကြီးရောအနီးမှာအနီးမှာပြက်ကြတယ်ကျိုင်းပြက်ကြတဲ့နေရကားတဲ့ကျွန်တော်တို့နံပါခခုနံပါခခုဗောလေနံပါခခုတောင်ကျော်ကိုပြက်ကြတယ်လို့ပြောတယ်ဒါအဲ့လိုပြောတယ်အဲ့တော့ကျွန်တော်တို့ဒီဟာနဲ့ပတ်သက်ပြီးတော့ဒီဟာနဲ့ပတ်သက်ပြီးတော့ဒါကျွန်တော်တို့ KI ရဲ့ပြောရေးဆိုခွင့်ရှိသူ Nobu ကလည်းအတီးပြုတ်လေဗျမနက်ကတည်းနှစီလာတယ်တစည်းကိုပြစ်ချနိုင်တယ်တဲ့ KI ဘက်ကပြစ်ချတော့ပြောတယ်အဲ့ဒါအမ Nobu ပြောတာကဘာပြောလဲဆိုတော့ဒီကနေ့မနက်7:50မိနစ်အချိန်မှာတဲ့မြကြီးနားကနေပြီးတော့နာဖော့တောင်ဘက်ကိုတက်လာတဲ့စစ်ကောင်စီရဲ့ရဟန်းတစည်းပြက်ကြတယ်တဲ့ပြစ်ချလိုက်တာလားပြက်ချလိုက်တာတော့သူတို့မသိဘူးတဲ့ပြစ်ချလိုက်တာလားပြက်ကြတာလားသူတို့မသိဘူးတဲ့ပြက်ကြတော့ကတော့မြေပြင်ကနေသူတို့သိရတယ်အသေးစိတ်တော့မသိဘူးတဲ့အဲ့လိုပြောပါတယ်အဲ့တော့ရှင်းတယ်အဲ့တော့ပြစ်ပဲချာချာပြက်ပဲချာတည့်တက်မလို့ရဟန်းရောပြက်ကြပါလား
ပြစ်ချကန်တော့ပြချကြဒါပဲဒါပဲเนาะဒါပဲကျော်စိုးအဲ့လိုပြောရမှာเนาะယောက်ျားဆိုတော့ဒီလိုဝခံရမှာเนาะဘယ်လိုပဲပြက်ကြကြဘယ်လိုပဲပြက်တမ်းလို့ရရင်ပြက်ကြတယ်အဲ့ဒီနေရာမှာပြက်ကြတယ်ကိရိုင်ဌာနချုပ်အနီးမှာပြက်ကြတယ်အဲ့တော့ကျွန်တော်တို့ဓာတ်တွေကဒီလိုဖြစ်တယ်ဗောဗျာဒီလိုဖြစ်ခဲ့တော့ပြီးခဲ့တဲ့2022ခုနှစ်မေလကလည်းတဲ့မုံမောက်မြို့နယ်မှာမုံမောက်မြို့နယ်ကုန်းတော့ကြီးွာအနီးမှာတမ်းတော်ရဲ့ MI35 ဒီဇင်းကိုလည်းကိရိုင်ကပြက်ချခဲ့တဲ့တမိုင်းစင်လာရှိပါတယ်တဲ့အော်လက်ရှိလောလောလတ်ဆိုရင်လည်းပဲဒါကျွန်တော်လောလတ်ဆိုဒီကျွန်တော်တို့ဘကိုးတိုင်းနဲ့ကရားပြည်နယ်အဆက်အဲ့မှာလည်းကျွန်တော်တပ်ပေါ်ရဲ့ဖိုင်တာတည်းပြစ်ချခံလိုက်ရတယ်ပြစ်ချခံလိုက်တော့ပိုင်လော့တယောက်ကိုတော့ KNPB ဘွေကဖမ်းမိတာလက်ရှိလည်းပိုင်လော့တယောက်က KNPB ရဲ့လက်ထက်မှာတော့တယောက်ကတော့လွတ်သွားတယ်ပေါ့ဗျအဲ့လိုအခြေအနေရှိတယ်အဲ့တော့တပ်ပေါ်ရိုင်းရင်အများဆုံးပြစ်ချခံရတဲ့နေရာကိုပြပါဆိုရင်တော့ KIA ပဲ KIA ကတပ်ပေါ်ရိုင်းရင်ပြစ်ချတာကျွန်တော်တို့အစည်းအနှစ်စင်းသုံးစင်းလောက်တော့ရှိပြီအဲ့ပတ်လည်းတော့ရှိแกเอลโลเอลโลขันยามาเนาะเอลโลเอลโลပြောရမလို့ပြောရမှာเนาะယောက်ျားဆိုပြချခံလာအဲ့တော့အဲ့လိုရှိပါတယ်ကျွန်တော်တို့နောက်ဆိုရင်မလုပ်အောင်လဲဆိုတော့မလုပ်အောင်လဲဆိုတော့နောက်ဆိုကျွန်တော်တို့တရင်ကြုံကြခင်ရတယ်တူဝေဝေအဲ့ဒီလိုထူအောင်နေတာဖြစ်နေပြီဗျအဲ့လိုတွေအဲ့လိုတွေကြိုဆူကြိုဆူတော်တော်လေးဆိုးတယ်ဒီတရင်နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒါတမောတရင်မှဘွဲ့ဘိုဂျိုးဆိုမျိုးမေးလာတယ်အဲ့တော့ तू ကတော့မပြေသေးဘူးတော့ဒီကျောင်းသားဖိုင်အောင်လဲကျွန်တော်တင်ပေးပါမယ်အဲ့တော့ဖြစ်မလဲမသိဘူးတော်တော်ချိုးရပါဗျာကျွန်တော်လည်းမျောနေတယ်ဘာလို့ကြောက်မလဲကျွန်တော်မသိဘူးကျွန်တော်လည်းမသိဘူးဘယ်လိုသိနိုင်မလဲကျွန်တော်မသိနိုင်ဘူးဘာလို့လဲမသိနိုင်ဘူးကျွန်တော်တို့ခင်ဗျားတို့ကဘာနဲ့တူလဲဆိုတော့မြန်မာအသင်းအားပေးနေရတာပဲမြန်မာအသင်းကျွန်တော်တို့အားပေးနေကြတာမြန်မာအသင်းအားပေးနေမြန်မာအသင်းကျွန်တော်တို့အားပေးနေတာအဲ့တော့မြန်မာအသင်းအားပေးတာဆိုတော့ဘာလို့လဲမြန်မာအသင်းအားပေးနေတာစစ်ကောင်စီနဲ့တွတ်တူနေတော့တာကျွန်တော်လည်းအတွေ့အကြုံတွေရှိပါတယ်ဟောမြန်မာအသင်းအားပေးရတဲ့အတွေ့အကြုံကကျွန်တော်ငယ်လေးတည်းကမြန်မာနဲ့ထိုင်းကန်ပြီးကျွန်တော်တို့ဒီsemi final လုပ်ပြီဆိုရင်ခင်ဗျားတို့လည်းသိတာညီမတို့အားပေးရတာခင်ဗျားတို့ဘလို့ဒုက္ခတွေရှိလဲဘလို့စိတ်ဆန္ဒတွေရှိလဲခင်ဗျားတို့လည်းသိပါတယ်အဲ့တော့ဒီတရင်ပြချောင်းဆိုတော့ကျွန်တော်တို့ဒီကနေ့မနက်7:30ချိန်က KI ဌာနချုပ်အနီးကလိုင်စာမြို့ပေါ့လိုင်စာနဲ့လိုင်စာရဲ့အနီးပေါ့လိုင်စာရဲ့ရှေ့အနီးပေါ့အဲ့မှာကျွန်တော်နန်းဆိုင်ရဲ့ကြီးွာရှိတယ်အဲ့ဒီနန်းဆိုင်ရဲ့ကြီးွာအနီးမှာ KI ကနေပဲတက်မတော်ရဲ့ဒီထောက်ဖို့ရန်ရောပြစ်ချနိုင်ခဲ့တယ်ပြစ်ချသွားပြီအဲ့ဆိုတိုင်းပြည်ဆိုအဖွဲ့ဝန်ကြီးချုပ်နဲ့ဝင်ကြီးများစစ်ပတ်ဆိုင်ရာပုဂ္ဂိုလ်များလုပ်ငန်းရှင်များပါဝင်သောဓာတ်ပုံအားလုံး55ပုံကိုဝေဝေးဆဆဖော်ပြထားတွေ့ရပါတယ်။ဒီသတင်းနဲ့ပတ်သက်ပြီးတော့ဒီသတင်းထုတ်ပြန်ရေးဘက်ကပေါ့ဗျာ။အဲတော့ MN ပေါ့ဗျာ။အဲတော့ MN ကတော်တော်လေးအားစိုက်ပြီးကျွန်တော်ထုတ်ပြန်တာတွေ့ရတယ်ဗျာ။အော်အဲ့မှာသတင်းရခေါင်းစဉ်ကမကွေးမြို့မှာတဲ့86နှစ်မြောက်လွတ်လပ်ရေးနဲ့အထိမ်းအမှတ်ဖြစ်ကောက်သီးရိုက်ပြိုင်ပွဲနဲ့စုချင်းမြို့ပေါ်အခါနာကျင်းပါတယ်။အမိုက်တယ်ခဏသတင်းကစစ်လိုက်သတင်းခေါင်းစဉ်ပေးထားတယ်လှတယ်။မကွေးမြို့မှာတဲ့86နှစ်မြောက်လွတ်လပ်ရေးနဲ့အထိမ်းအမှတ်ကောက်သီးရိုက်ပြိုင်ပွဲနဲ့สู่ชิ้นမြေပွဲအခမ်းအနားကျင်းပါတယ်တဲ့အဲ့ဒီတင်းဘလောက်ကောင်းလဲဗျာခင်ဗျာတိုင်းပြူပြည်ပြူတင်းတွေခင်ဗျာသိတ်ကောင်းတဲ့တင်းတွေပဲဒီလိုတင်းတွေကျွန်တော်ကြွညာနေတာဗောအဲ့တော့ကျွန်တော်တို့ကအဲ့လိုတင်းတွေကျွန်တော်ရွေးထုတ်ပြီးကြွညာတာတိုင်းပြူပြည်ပြူတင်းတွေဗျာသိတ်မိုက်တာဗောခင်ဗျာလေကောက်တီးရိုက်ပြိုင်ပွဲနဲ့สู่ชิ้นမြေပွဲအခမ်းအနားရတယ်မိုက်တယ်လေမြမအာကစားကဘာလွှမ်းအောင်လဲနောက်ဆိုဒါကျွန်တော်တို့ကကဘာအဆင့်ကောက်တီးရိုက်အဆင့်တွေပါတိုက်တက်သွားမှာခင်ဗျာလေအဲ့တော့ကဘာအဆင့်ပြီခင်ဗျာကောက်တီးရိုက်ပြိုင်ပွဲကောက်တီးရိုက်အာကစားသမိုင်းထွက်ပေါ်လာမှာဗောခင်ဗျာလေဒါပေမဲ့ဒီပွဲရခင်ဗျာခလေးကစားပွဲမဟုတ်လူကြီးတွေကစားတဲ့ကစားပွဲလူကြီးတွေကစားတဲ့ကစားပွဲအဲတော့ကျွန်တော်ကဒီမှာပြိုင်ပွဲပြိုင်ပွဲပေါ့ဗျာဟာပြိုင်တော့ပြိုင်ပွဲပေါ့လွတ်လပ်ရေးနဲ့အထိမ်းအမှတ်ပြိုင်ပွဲဒါပေမဲ့ကျွန်တော်ခလေးကစားပွဲမဟုတ်ပါဘူးခလေးတွေပြိုင်နေကောက်သီးရိုက်ပြိုင်ပွဲမဟုတ်ပါဘူးလူကြီးတွေရိုက်တဲ့ကောက်သီးရိုက်ပြိုင်ပွဲဖြစ်ပါတယ်ဒီကောက်သီးရိုက်ပြိုင်ပွဲဖွင့်ဝဲလုပ်တာလူကြီးတွေကကောက်သီးရိုက်ပြိုင်ရဲ့နေလို့ဟုတ်မဖွင့်ဝဲလုပ်ပေးပါတယ်အဲ့တော့ကျွန်တော်တို့ဘာပဲဖြစ်ဖြစ်ကျွန်တော်မြမအားကစားကဘာလွှမ်းရတော့ဗျာကျွန်တော်ဒီလိုစိတ်နဲ့ပဲကျွန်တော်သတင်းတင်ပြပေးတာဖြစ်ပါတယ်အဲ့တော့သတင်းကောင်းစုံကိုကျွန်တော်ဆက်ပြီးတင်ပြပေးပါမယ်ပြီးရင်ကျွန်တော်တို့အဲ့ဒီမှာမကွေးတိုင်းပြည်အစိုးရဖွဲ့တရင်ထုတ်ပြန်တဲ့မူရင်းတိုင်းကိုကျွန်တော်တင်ပြပေးပါမယ်။မကွေးမြို့မှာ86နှစ်မြောက်လွတ်လပ်ရေးနဲ့အထိမ်းအမှတ်ကောက်တီးရိုက်ပြိုင်ပွဲနဲ့စုချင်းမြို့ပေါ်အခမ်းအနားမိုက်တယ်ဗျာဒီလိုတရင်တွေကြွညာချင်တာအသွေးနဲ့အသားတွေကနေဒီလိုတရင်တွေကျွန်တော်ကြိုက်တာအဲ့လိုကြွညာပေးချင်တာလူသိအောင်လုပ်ပေးချင်တာအဲ့လိုတရင်တွေအဲ့မှာတို့ရဲ့ဒီမူရင်းတိုင်းကျွန်တော်တင်ပြပါမယ်86နှစ်မြောက်တဲ့လွတ်လပ်ရေးနဲ့ကြိုးစိုးကွန်ပျူတာအဖြစ်ဝင်ကြီးချုပ်ဖလားကောက်တီးရိုက်ပြိုင်ပွဲအဖွင့်ဝဲအခမ်းအနားကိုတဲ့ဒီဇင်ဘာ31ရက်နေ့နနက်ပိုင်းကမကွေးမြို့မှာရှိတဲ့ဖာကားမြေကောက်ကလပ်မှာကျင်းပရတဲ့မကွေးတိုင်းဝန်ကြီးချုပ်ဦးတင်လွင်မိုက်တယ်ဗျာအနောက်ပိုင်းတိုင်းလက်တက်ကုတ်ကဲဌာနချုပ်မှုဌာနချုပ်မှုဘုံမှုချုပ်ထွန်းဝင်းမကွေးလက်တက်စခန်းဌာနမှုဘုံမှုကြီးတန်းနိုင်ညွန့်နဲ့တိုင်းဒေသကြီးအစိုးရဖွဲ့ဝင်များကောက်တိရိုက်ပြန်ဝဲအာကသသမားများတက်ရောက်ခဲ့ကြသည်မိုက်တယ်ဒါဆိုတော့ကျွန်တော်မကွေးတိုင်းရဲ့အစိုးရဖွဲ့နဲ့ဝန်ကြီးများအဲ့မှာရှိတဲ့ကျွန်တော်လုံချုံရေးတာဝန်ရှိတဲ့အကြီးအကဲများပြီးတော့ကျွန်တော်ခေါင်းသီးရဲ့အာကစားသမားများအားလုံးတက်ရောက်ခဲ့ကြပါတယ်ဥစွာတဲ့မကွေးတိုင်းဝန်ကြီးချုပ်ဦးတင်လွင်တဲ့
အနောက်ပိုင်းတိုင်းလေတပ်ကုကန်းမှုဌာနချုပ်ဌာနချုပ်မှုဘုံမှုချုပ်ထုံးဝင်းနဲ့မကွေးလေတပ်စခန်းဌာနမှုဘုံမှုကြီးတန်းနိုင်ညုံတို့ကတဲ့ဒါသူတို့ကအဖွင့်လေးကြိုက်ထုတ်ပြီးတော့ဗျာအဖွင့်မဲ့လုတ်ပြလိုက်တယ်ဗျာထုတ်တူပါပဲကျွန်တော်မကွေးစရာကြီးအစွားအဖွဲ့အတွင်းမှုတင်ဆက်နေတယ်နော်ကျော်စုတန်းဆွေဝင်းကဂုံပြူလက်ဆောင်များပန့်ပြန်လည်ပြည့်ရခဲ့ပါတယ်တဲ့အဲ့မှာကျွန်တော်ပြိုင်ပွဲမှာလာရောက်ရှင်ပြိုင်နဲ့အားလုံးပြိုင်ပွဲဝင်အားလုံး159ဦးဝင်ရောက်ရှင်ပြိုင်ခဲ့ပါတယ်တဲ့အဲ့ဒီနောက်ညနေပိုင်းမှာတဲ့ချင်းမြေပြအခမ်းအနားကိုကျင်းပရတဲ့အဲ့တော့အကောင်းဆုံးစုရာစီရဲ့စုတွေတို့ဗျာပေးတယ်ဗောဗျာအဲ့တော့သတင်းချွာရင်စုတွေပေးအပ်ခဲ့ပါတယ်တဲ့ပေးအပ်ခဲ့ပါတယ်ပြီးလဲပြီးတော့မကွေတိုင်းဝင်ကြီးချုပ်ဦးတင်လွင်ဌာနမှုနောက်ပိုင်းတိုင်းလေတပ်ကုကဲမှုဌာနမှဘုံမှုချုပ်ထုံးဝင်းတိုင်းရိုင်အစိုးရအဖွဲ့ဝင်ကြီးများနဲ့တာဝန်ရှိသူများကစုများအသီးသီးချင်းမြေပေးအပ်ရတဲ့တိုင်းပြည်သားကြီးဝင်ကြီးချုပ်နဲ့တက်ရောက်လာသူများကဂုံပြူညစာစာဖွဲ့နဲ့တုံးဆောင်ခဲ့ကြပါသည်ဂုံယူပါလေအဲ့ဒီကောက်တီးရိုက်ပိုင်ပွဲကိုအဲ့တော့ဘာဖြစ်ပြလဲကျွန်တော်ဒါကတိုင်းပြူပြူသတင်းတွေပါပဲကျွန်တော်တို့ဒီလိုသတင်းတွေအော်ဂျင်လာပေါ့အော်ဂျင်လို့ကျွန်တော်တို့ကဟလာတရားတရားဘာတွေထူးလဲကျွန်တော်လိုက်ကြည့်ရတာပေါ့အဲ့တော့နောက်ဆိုရင်ကျွန်တော်ကလာအခုလက်ရှိ2024ခုနှစ်ကလည်းစပြီးတော့ကျွန်တော်အနေနဲ့ဒါကျွန်တော်မိတ်ဆွေတွေကိုတတင်းတစ်ခုပေါ့လေ program လေးတစ်ခုပေါ့အဲ့ဒါကမိနစ်ကတော့ကျွန်တော်5မိနစ်လောက်တော့5မိနစ်လောက်တော့ကျွန်တော်သုံးမယ်ဗျာအဲ့တော့နောက်လာမယ့်တတင်းတွေမှာဆိုကျွန်တော်ရဲ့ဒီတတင်းရုပ်တံကအနည်းဆုံးဒီမိနစ်20ကနေမိနစ်25မိနစ်လောက်ကိုကျွန်တော်တင်ပြပါမယ်။ဘာကြောင့်လဲဆိုတော့နိုင်ငံပိုင်မီဒီယာနိုင်ငံပိုင်မီဒီယာနေပြီးတော့ထုတ်ပြန်တဲ့တိုင်းပြည်ပြည်တတင်းတွေအဲ့ဒါတွေကိုကျွန်တော်အတူယုံနဲ့တင်ပြပေးမယ်။ဟုတ်ရေခင်ဗျားတို့ကဒီခင်ဗျားတို့ကတတင်းစာဖတ်မှာမဟုတ်ဘူး။တတင်းစာဖတ်မှာမဟုတ်တော့နိုင်ငံပိုင်မီဒီယာဘာလေးလဲခင်ဗျားတို့မသိဘူး။အဲ့အဲ့လိုဒီလိုတိုင်းပြူပြူသတင်းကြော်ရွေးချက်ပြီးတင်ပြပေးမယ်။အဲကျွန်တော်လဲကြော်ဆူအိုးတို့ကြော်မင်းမင်းတို့ပုတ်ကွေးနေတာကိုပဲကျွန်တော်ရေးပြီးတင်ပြမယ်နော်။အဲ့လိုမျိုးလောင်နေတာကချက်စရာလေးနော်။ရောင်တိုင်းဝင်ကျိုးကဘာလုပ်တယ်လို့အဲ့မကူတိုင်းဝင်ကျိုးကဘာလုပ်တယ်လို့အရာတိုင်းဝင်ကျိုးကဘာလုပ်တယ်လို့စားရဲအဲ့ဒါဒီနိုင်ငံပိုင်မီဒီယာနေပါလာတဲ့သတင်းလောင်နေတာကချက်စရာလေးနော်။တိုင်းပြူပြူသတင်းကြော်တင်ပြပေးမယ်။အဲ့တော့အဲ့လိုချင်းလေး။အဲ့တော့ဒါတော့ကျွန်တော်သတင်းတိုင်းတင်ပြတာ။ဘာဖြစ်ဖြစ်ကျွန်တော်တို့ဒီညမှာဘုရားကြီးအစိုးရဖွဲ့အမယ်ပေါ့ဒါဒီပိတ်ကိုင်တဲ့ပုံကိုယ်တွေဂုံယူပါတယ်ဘာကြောင့်ဆိုတော့ဒီသတင်းတပုတ်တဲ့ကိုခင်ဗျာဓာတ်ပုံတုံးတာ55ပုံအဲသူ့ရဲ့ပေတယ်ပါအများကြီးပဲဒါဂုံယူတယ်အဲတော့ထုတ်တူပါပဲအဲ့ဒီရဲ့နောက်ွယ်မှာအဲ့ဒီရဲ့နောက်ွယ်မှာမကွေးတိုင်းမှာဘာတွေဖြစ်လဲကျွန်တော်ဆက်ပြီးတင်ပြပါမယ်လက်ရှိမကွေးတိုင်းပြည်ကြီးမှာပခုတ်ကူနဲ့မြိုင်နဲ့ဆက်သွားထားတဲ့လမ်းမှာရှိတယ်အားလုံးကျွန်တော်တို့ဆိုင်ငင်းနဲ့ဆိုရင်တော့ကျွန်တော်တို့ဟိုနိုင်ဝက်55မိလောက်ပဲမောင်းတယ်ကားနဲ့ဆိုရင်တော့နိုင်ဝက်လောက်ပဲမောင်းတယ်အဲ့ဒီလမ်းမှာက PDF တွေပိတ်ထားတာ3နေတိတိအခုလည်းမပွင့်သေးဘူးအဲ့ဒီပခုတ်မှာကျွန်တော်တတ်မှတ်တရားတွေဌာနချုပ်ရှိတယ်အဲ့တော့အဲ့မှာနင်းနီးလေးဘုရားလည်းပဲလောက်ရရတိုင်းပြည်ဆိုတော့ဘယ်လိုလုပ်နိုင်သေးဘူးတိုင်းမှာရှိတဲ့လူတွေကလည်းမလုပ်နိုင်သေးဘူးဒါကျွန်တော်လက်ရှိဖြစ်နေတဲ့ပဂတိအရှိတရားဒါကကျွန်တော်ပြည်သူလူထုတွေလိုအပ်နေတာပြည်သူလူထုတွေလိုအပ်နေတာကောက်တိရပြန်မလဲမဟုတ်ညစာစာဝယ်လည်းမဟုတ်ဘူးစုအပေးရဖွယ်ခန်းလားလည်းမဟုတ်ဘူးတော့ပြည်သူလူလိုနေတာကပုံကောင်းကောင်းလေးနဲ့ပုံကြောင်ကြီးနဲ့ပုံကောင်းကောင်းလေးနဲ့စားခြင်းနဲ့အာဒီပုံကောင်းကောင်းပုံမှန်ခြင်းနဲ့ပေါ့ဗျာပုံမှန်ခြင်းနဲ့ပြီးရင်ကျွန်တော်ကြော်အေးနဲ့အိတ်ရှင်နဲ့ဒါပဲပြည်သူလူထုတွေဒါပဲကောက်တိရပြန်ဝယ်လည်းမဟုတ်ဘူးစုကြည့်မင်းနဲ့ခံတာလည်းမဟုတ်ဘူးအဲ့တော့ပီတူလူတို့ကတော့အခုပီတူလူတွေဆိုတာကတော့ကိုရှော့လို့ရတယ်သူတို့ဖြတ်တော်လို့လည်းရတယ်မိမိတို့ပုံမာတွေကတော့လို့မရတာနော်ပုံမာတွေကတော့လို့မရတာအာတော့အဲ့ဒါကခက်နေတာလက်ရှိကျွန်တော်တို့လက်ရှိဒါကျွန်တော်တို့ဒီရက်ဒီရက်ပိုင်းမှာပေါ့အဲ့တော့ပခုတ်ကနေပြီးတော့ကျွန်တော်တို့ဒီမြိုင်ဒေသမှာရှိတဲ့ပြည်သူစစ်စခန်းတွေကိုတက်ကနေပြီးတော့ဒီတက်မတရားတက်ကရိတ်ခါရတော့ပို့တယ်ရိတ်ခါတော့ပို့တဲ့ကောင်တက်ကအဲ့ဒီပခုတ်ကနေမြိုင်လောက်အသုံးမပြုရဘူးအတော့မကြည့်ရတော့မလုပ်လဲခွေကွက်ပြီးသွားတယ်တော်လန်းနေသွားတာဗောဗျာအဲ့မှာလည်းကျွန်မိုင်းနေဆွဲခန်းတာကြားတယ်တက်မတော်သားကြီးရှိပါတယ်အော်အဲ့ဖြစ်စဉ်မှာကျွန်တော်ရိတ်ခါပို့တဲ့လမ်းကြောင်းမှာဆိုတက်မတော်သားကြီးမိုင်းဆွဲခန်းလို့ကြားရတယ်ရှိတယ်အဲ့တော့အရှိတရားပဲကျွန်တော်တင်ပြပါအောင်ဘာလို့တော့တိုင်းပြိုချစ်တဲ့စိတ်နဲ့ကျွန်တော်တို့အရှိတရားလို့အဲ့လိုအဲ့လိုဘသူ့ကိုချစ်လို့ဘသူ့ကိုမုန်းလို့ကျွန်တော်စိတ်မရှိဘူးတိုင်းပြည်ပဲမျက်နှာမူတယ်ဗျာကျွန်တော်တို့ကရှင်းဒီနေဒီပဲမျက်နှာမူတယ်အဲ့တော့ရှင်းရှင်းလေးပဲအဲ့တော့ထုတ်တူပါပဲကျွန်တော်တို့ပခုတ်ကူနဲ့ချိတ်ဆက်ထားတဲ့ပခုတ်ကူကနေချိတ်ဆက်ထားတယ်ဗျာအဲ့တော့ပခုတ်ကူကနေပြီးတော့ရေစကြိုးအဲ့တော့6ဦးမရောက်ခင်ပေါ့ဗျာ6ဦးနဲ့6စကိုင်းရိုင်းနဲ့မကွေတိုင်းအစုံအဲ့တော့အဲ့လမ်းကြောင်းတစ်ကြောင်းကိုလည်းမပွင့်သေးဘူးတနည်းအားဖြင့်ပြောရမယ်ဆိုတော့ပခုတ်ကူရေစကြိုး6ဦးလမ်းပိုင်းလည်းမပွင့်သေးပါဘူးခင်ဗျာအဲ့တော့ဝင်းကြီးချုပ်ကြီးတွေလည်းဒါလေးကိုလည်းချိမြင့်ပေးကြပါဗျာနော်ပြီးသွားရင်ကျွန်တော်တို့မကွေရမကွေပေါ့ဒီပခုတ်ကူကနေပြီးတော့ဂန်ကောဘတ်တက်တဲ့စော်လင်တီစော်ပေါ့ဗျာစော်တို့ ठी လင်းတို့ဂန်ကောဘတ်တက်တဲ့လမ်းတစ်ကြောင်းအဲ့ကနေချင်းတော့အဲ့တော့ထားပါဆိုဗျာဟိုဘက်အပိုင်းတော့မပြောတော့ဘူးမကွေးတိုင်းဘက်အချက်မှလည်းလမ်းတွေမပွင့်သေးဘူးအဲ့တော့အဲ့လိုနေထားရရှိပါတယ်ဟုတ်ပါပဲလက်ရှိကျွန်တော်တို့ဆိုတာကတူလမ်းပေါက်နဲ့ပေါက်နဲ့ညိုင်ဧရိယာမှာရှိတဲ့ရန်တန်လက်ရက်တွင်းတွေကိုလည်းအဲ့တော့မကွေးတိုင်းပြည်ဝင်ကြီးချုပ်ကလမ်းမှာပွင့်ဖို့ဆိုတော့ပွင့်တယ်သူတို့ကပဲသွားလို့မရတာပုံမှန်တွေစစ်တပ်တွေကပဲသွားလို့မရတာပြည်သူတွေအကောင်လုံးကသွားလို့ရတယ်ပြည်သူတွေဆိုလို့လူကသွားလို့ရတယ်နော်မပူနဲ့ပါလေမရှင်းနိုင်သေးပါလုံချုံတပ်ဖွဲ့ဝင်တွေကလည်းမရှင်းနိုင်သေးပါအဲ့ဒီမှာကျွန်တော်အားလုံးကလည်းအဲ့တော့
တော့တရားမွေလုပ်ငန်းတွေလက်နက်တွေဝယ်တယ်အားလုံးကြီးပွားနေကြတာဖြစ်ပါတယ်ဒါတော့ကျွန်တော်ငွေတိုင်းမှာဖြစ်နေတဲ့အနေထားပါပဲငွေတိုင်းမှာကျွန်တော်ចောင်းဖွင့်လို့မရတဲ့ចောင်းတွေအများကြီးပဲအများကြီးပဲအနည်းဆုံးကမြရေစကြောင်ဖွင့်လို့မရဘူးဖွင့်လို့မရဘူးအများကြီးပဲအဲ့တော့နောက်ဆုံးပြကျွန်တော်တို့ဒီဘက်ကပကံရဲ့တစ်ဖက်ကဒါပခုတ်ကူငွေတိုင်းအပိုင်ပေါ့ဒီဘက်ချမ်းငွေတိုင်းအပိုင်ပေါ့ငွေတိုင်းပခုတ်ကူမျိုးနဲ့အပိုင်အဲ့ဒီမှာလည်းကျွန်တော်ចောင်းတွေမဖွင့်ရចောင်းတွေအများကြီးပဲအဲ့တော့ရှင်းအောင်အားလုံးမြင်အောင်ပြောမယ်ဆိုတန့်ကြည့်တော့အဲ့တော့တန့်ကြည့်တော့ရဒီဘက်ချမ်းတန့်ကြည့်တော့ပါချမ်းပေါ့အဲ့ဒီမှာကျွန်တော်ပိတ်လိုက်တဲ့ចောင်းတွေရှိသေးတယ်အခုလေအော်ဒါလည်းပွင့်အောင်မလုပ်နိုင်သေးဘူးအဲ့တော့တစ်ခါကြောက်လဲကျွန်တော်တို့ကအဲ့တော့ကျွန်တော်တို့ကဘာပြောရမလဲတော့မသိတော့ဘူးအဲ့တော့ကျွန်တော်တို့ဒီနေရာမှာဗျာကျွန်တော်အချားဟာလာဒီကိုယ်ကောက်တီးရိုက်တာရိုက်ကြပါဗျာဒါပြဿနာမရှိဘူးလားကျွန်တော်တို့ဒါလူကြီးတွေကစားတယ်ကစားနေပါပဲခလေးတွေကစားတယ်ကစားနေမှာလူကြီးတွေကစားတယ်ကစားနေကောက်တီးရိုက်ကြပါပြဿနာမဟုတ်ဒါပေမဲ့ဗျာကျွန်တော်တို့ဒီတိုင်းစရာကြီးအစိုးရအဖွဲ့ပေးရနေတင်လာတော့ဗျာကျွန်တော်တို့တော်တော်လေးဒါကြီးကဒီလူလူနဲ့လူလူရင်ပတ်တဲ့ကိုမရောက်ဘူးမရောက်ဘူးခင်ဗျဘယ်လိုရောက်မလဲခင်ဗျဘာမှမဆိုင်ဘူးလေလူလူလိုတာအဲ့ဒါကြီးမို့လူသူလိုတာကမြောက်ခေါင်းတိရိုက်ပြိုင်ပွဲလဲမို့ဆူချင်းမြင်တာလဲမို့ညတာစားပွဲလဲမို့လူလူလိုတာကခုနကလို့ကျွန်တော်ပြောတယ်ဗျာအဲ့ဒါကျွန်တော်ပြောတဲ့ဒီပခုတ်ကူနဲ့မြိုင်လန်းပွင့်ဖို့ပခုတ်ကူကိုချောင်းနန်းနဲ့ပွင့်ဖို့တီရနဲ့ပခုတ်ကူနဲ့ဂန်ဂောဘက်ကိုပွင့်ဖို့ဒါတွေကလူလူလိုတာចောင်းနဲ့ပြန်လဲဖွင့်နိုင်ဖို့အတွက်ဥပမာအပြင်ကျွန်တော်တို့ဒီနေ့မှာចောင်းပေါင်းပခုတ်ကူမျိုးနဲ့မှာပခုတ်ကူခဲမှာចောင်းပေါင်း900ဖွင့်နိုင်တယ်ဆိုနောက်နေ့1000ဖွင့်နိုင်အောင်လို့ပေါ့နောက်နေ့1500ဖွင့်နိုင်အောင်လို့အဲ့လိုမျိုးဖွင့်နေကျွန်တော်တို့ကဒါတွေကတော်တော်ဆိုးပါတယ်အဲ့တော့ကျွန်တော်ဒီနေ့မှာပြောချင်တာကသတင်းကိုချုပ်ချင်ပါတယ်ဒီနေရာမှာကျွန်တော်တို့ခမားတို့နေတက်လိုက်ကြတာဗျာလို့ကျွန်တော်တို့ပဲပြောချင်ပါတယ်နေတက်လိုက်ကြတာပျော်တက်လိုက်ကြတာနေတက်လိုက်ကြတာပျော်တက်လိုက်ကြတာကျွန်တော်တို့လည်းခမားတို့လည်းနေတက်ချင်ပါတယ်ပျော်တက်ချင်ပါတယ်ဗျာเนาะကျွန်တော်တို့လည်းလူသားတွေပါပဲကျွန်တော်တို့ကလည်းမိသားစုတွေရှိပါတယ်ကျွန်တော်တို့ပျော်တက်ချင်ပါတယ်မိသားခမားတို့လည်းပဲအားဒီကောက်တီးရိုက်အားကစားသမားကြီးတွေလိုပဲကျွန်တော်လည်းပျော်ချင်ပါတယ်ဟာကျွန်တော်ပျော်ချင်ပါတယ်ကျွန်တော်ဒီလိုသတင်းကိုတင်ပြတာကဒါကျွန်တော်ဂုံယူအားရဂုံသူဝမ်းသာစားနေကျွန်တော်တင်ပြတာဘာလို့တန်းပြူပြီပြီကျွန်တော်အဲ့လိုတင်ပြကြတန်းပြူပြီပြီလေအော်တိုင်းရိုက်ပြီနဲ့ဝင်ကြီးချုပ်တယ်ဒီဝင်ရုပ်တွေရဲ့တိုင်းပြူပြည်ပြည်သတင်းကိုကျွန်တော်တင်ပြချင်တာ။နောက်ဆိုရင်ကျွန်တော်အဲ့လိုသတင်းတွေရှာဖွေပြီးထပ်ပြီးတင်ပြအောင်မှာဖြစ်ပါတယ်။ဒါတော့ကျွန်တော်တင်ပြဖို့လိုတယ်လေ။ဟောခင်ဗျားတို့လည်းသိချင်ပါပဲ။ကဲဒီနေ့ဒီညကတော့နောက်ဆုံးအိတ်ကင်လေးမှာစိုးစိုးလောင်းနေတာကပဲကျွန်တော်ထန်ရီပြီးမှကြည်နေတာ။ဆိုတော့အာမစ္စတော်လည်းကြည်ရင်နဲ့အဲ့ပြောတော့ကြပါတရားကိုဟာတအနေနဲ့ပဲကြည်ပြီးကြပါ။ဆိုတော့ဒီနေ့ရဲ့ဗီဒီယိုလေးကတော့ဒီညရဲ့ဗီဒီယိုလေးကဒီလိုနဲ့ပဲအဆုံးသတ်မယ်နော်။